ဒီဗီဒီယိုတွေကကျွန်တော် AI ကိုအသုံးပြုပြီးတော့ color grade လုပ်ထားတဲ့ဗီဒီယိုတွေပါတနည်းအားဖြင့် AI ကိုအသုံးပြုပြီး color ချိန်ထားရလို့လည်းပြောလို့ရပါတယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ရိုက်ထားတဲ့ဗီဒီယိုတွေကို color grade color ချိန်တာမလုပ်တတ်တဲ့လူတွေအတွက် AI ကိုအသုံးပြုပြီးတော့ color ချိန်တဲ့နည်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီအကြောင်းအရာလေးမပြောပြခင်ကျွန်တော်ရဲ့ channel က photo editing video editing YouTube နဲ့ဆိုင်တဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ channel လေးဖြစ်တဲ့အတွက်ဒီအကြောင်းအရာတွေကိုစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးပါဒီလိုဗီဒီယိုလေးတွေကိုကြည့်နေတဲ့ဆိုရင်လည်းကျွန်တော်ရဲ့ဗီဒီယိုလေးကို like လေးနှိပ်ခဲ့ပေးလို့ရပါတယ် Okay ကျွန်တော် tutorial လေးဆက်သွားမယ်အရင်ဆုံးကျွန်တော်တို့ browser တစ်ခုဖွင့်ဖို့လိုပါတယ်ဖုန်းနဲ့လုပ်မဲ့သူတွေကလည်းဒီနေ့တိုင်း Chrome browser ကိုအသုံးပြုပြီးလိုက်လို့ရပါတယ်ကျွန်တော်ကတော့အားလုံးရှင်းရှင်းလင်းလင်းမြင်အောင်ကွန်ပျူတာနဲ့ပြပေးပါမယ်အရင်ဆုံးကျွန်တော်တို့ Google မှာ runway.ml လို့ရေးနေပါဒီ website လေးကကျွန်တော်တို့ sign up လုပ်ပြီးမှဝင်ရတာဖြစ်တဲ့အတွက်ကျွန်တော်တို့မှာ Gmail account တစ်ခုရှိဖို့လိုပါမယ် Okay အပေါ်ဆုံးကကျွန်တော် sign up if free ကိုနှိပ်လိုက်ပါဒီနေရာမှာကျွန်တော်တို့ Gmail ကိုရိုက်ထည့်ပြီး account ဖွင့်ရမှာဖြစ်ပါတယ် browser မှာ account ဝင်ထားပြီးသားသူတွေက sign up with Google နဲ့တန်းပြီးတော့ account ဝင်လဲလို့ရပါတယ် account ဖွင့်တာအရင်ကလွယ်ကူရိုးရှင်းတဲ့အတွက်ကျွန်တော်ဒီနေရာမှာတော့အသေးစိတ်မပြတော့ပါဘူး skip ကိုနှိပ်ပါမယ်ဒီမှာသူ့ရဲ့ plan တွေကို subscribe လုပ်မလားလို့မေးပါတယ်ကျွန်တော်ကတော့ free ပဲသုံးမှာဖြစ်တဲ့အတွက် try for free ကိုနှိပ်ပါမယ်ကျွန်တော်တို့က color grade လုပ်မှာဖြစ်တဲ့အတွက်ဒီအောက်က edit video ဆိုတာနှိပ်မယ်ဒီမှာအများကြီးကြာလာပါလိမ့်မယ်အဲ့ဒီကဒီနားမှာ color grade LUT ဆိုတာလေးရှိတယ်အဲ့ကောင်ကိုချက်ဝင်လိုက်မယ် upload နေရာမှာကို color grade လုပ်ချင်တဲ့ video ကိုရွေးပေးရမှာမယ်ကျွန်တော်တို့အရင်ဆုံးဒီ line shot လေးရဲ့ video လေးကိုရွေးလိုက်မယ်ကို video ရဲ့ file size အနေထားနဲ့ connection ပေါ်မူတည်ပြီးတော့ဒီနေရာမှာခဏလောက်စောင့်ရပါတယ်အခုဆိုရင် video လေး upload လုပ်ပြီးပြီဆိုရင်တော့ AI ကိုကျွန်တော်တို့လိုချင်တဲ့ color grade လုပ်ခိုင်းပါမယ်ဒီအောက်မှာသူနမူနာလေးသူရေးပြထားပါတယ် the golden hour အဲ့လိုမျိုးပဲဒီနေရာမှာကိုလိုချင်တဲ့ color ကိုကျွန်တော်ရိုက်ထည့်ပြီးတော့ generate လုပ်မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်ဒီ video လေးကိုကျွန်တော် flint color လေးချင်းကြည့်မယ် flint color ကိုကျွန်တော်ရိုက်ပြီးတော့ generate နှိပ်လိုက်မယ်ဒါဆိုရင်တော့ AI ကနေပြီးတော့ flint color လေးကိုချိန်နေပြီဖြစ်ပါတယ်ဒါကတော့ AI ချိန်ပေးလိုက်တဲ့ flint color ဖြစ်ပါတယ်မိုက်ပါကျွန်တော်နောက်တစ်ခုထပ်ချင်းခဲ့ပါမယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒီနေရာမှာကိုလိုချင်တဲ့ color နာမည်ရိုက်ထည့်ပြီးတော့ generate နှိပ်လိုက်ပါမယ်ရှောက်ရကြည့်ပါထွက်ချင်တဲ့ color တွေထွက်လာပါလိမ့်မယ် Okay အခုကတော့ကျွန်တော် pastel color လေးကျွန်တော်ပြင်ခိုင်းထားတယ် pastel color နဲ့ဒီဟာနဲ့တော့တိတ်မလိုက်ဘူးเนาะကျွန်တော်တို့ဆန်းကြည့်တာပါဒီနေရာမှာကိုတခြားဒီကြည့်ဘူးတဲ့ရုပ်ရှင်တွေကရုပ်ရှင်တိုက်တဲ့နာမည်တွေရိုက်ပြီးတော့လည်းကျွန်တော်ချင်းခိုင်းကြည့်လို့ရတယ်ဥပမာကျွန်တော်တို့ကJoker ဆိုရင်အဲ့လိုမျိုးပေါ့ကိုကြည့်ဘူးတဲ့ဒီရုပ်ရှင်တွေက color ကိုလည်းဒီမှာ AI ကိုချင်းခိုင်းလို့ရတယ်ဒါဆိုရင်တော့ Joker တွေက color လို့ပြောတာပဲဟုတ်လားမဟုတ်လားမသိဘူး Okay ကျွန်တော်တို့ကဒီ AI လို့ပြတဲ့ Okay အဲ့တော့ကျွန်တော်တို့က AI လို့ပြတဲ့ဒီ color ကိုကြိုက်ပြီဆိုရင်ကျွန်တော်တို့မှာ export ထုတ်လုပ်မှာပဲဒီမှာ export ဒီမှာ resolution ကိုသူက 920p အထိပဲကျွန်တော်ပေးထားတယ်သူက 1080p ဆိုရင်ကျွန်တော်တို့ကခုနက free မရတော့ဘူးเนาะပတ်စံပေးသွားရမယ်ဒါပေမဲ့ 920p နဲ့လည်းကျွန်တော်တို့ကလုံတော့ပါတယ်ပေါ့เนาะဒီမှာ MV4 အထိပဲရမယ်ဒီမှာ name မှာကျွန်တော်နာမည်ပြင်လို့ရမယ်ပေါ့เนาะဒီအနောက်က MV4 တော့မဖြတ်နဲ့ပေါ့ပြီးကျွန်တော်တို့မှာ export ဆိုတာနှိပ်လိုက်အောင်ပါပဲအခုဆိုရင်တော့သူက export ထုတ်ပြီးပြီပေါ့เนาะဒါပေမဲ့ကျွန်တော်တို့ရဲ့ set ထဲကိုမရောက်သေးဘူးအဲ့တော့ကျွန်တော်တို့ဘယ်ဆက်သွားမယ်ဆိုရင်တော့ go to accept ကိုဆက်သွားမယ်ဒီမှာသူ export ထုတ်လိုက်တာပါเนาะအဲ့ဒါကျွန်တော်တို့ set ထဲမရောက်သေးဘူးအဲ့ဒါကိုကျွန်တော်တို့ကဒီမှာ download ထပ်ဆွဲရမယ်ပေါ့ဒါကသူ့ရဲ့ဒီ website ထဲမှာပဲရှိသေးတယ်ကျွန်တော်တို့ set ထဲကိုမရောက်သေးဘူးပေါ့เนาะအဲ့တော့ကျွန်တော်က download ဆွဲရမယ်အဲ့တော့ဒီဘက်က set လေး30နှိပ်ရင်ဒီမှာ download ဆိုတာရှိတယ်တစ်ချက်နှိပ်လိုက်မယ်အခုကျမှကျွန်တော်တို့ set ထဲကို download ဆွဲလို့ရတာပေါ့เนาะ